င်တရားမျိုးနယ်မှာနေထိုင်သူတွေနဲ့စက်ရုံလုံယုံတွေမှာလောက်ကင်နေသူတွေအပါအဝင်လူဦးရေ10သိန်းကျော်ကိုမေလ16ရက်နေ့မှာတိုင်းကျန်းမာရေးအဖွဲ့နဲ့ပူးပေါင်းကကိုဗစ် -19 ရောဂါလက္ခဏာရှိမရှိလိုက်လံစစ်ဆေးသွားမယ်လို့နိုင်တရားမျိုးနယ်တိုင်းဒေသကြီးလွတ်တော်ကိုစလေဦးမြင့်မင်းသူထံကသိရပါတယ်အဆိုပါမြို့နယ်ရှိ COVID-19 ရောဂါပိုးတွေ့ရှိခဲ့တဲ့ချမ်းဤဖနက်ချုံစက်ယုံအမှတ်30ရက်ကွက်နဲ့6ရက်ကွက်တို့ကိုပထမဆုံးဦးစားပေးအနေနဲ့စစ်ဆေးသွားမှာပါ။တည်သိကျော်ရှိတဲ့ကွန်မရှင်စင်းရဆိုရင်9သိန်း3000ဒါပေမဲ့ကျွန်တော်ကအဲဒီမှာရှိတဲ့လူတွေစစ်လို့မရဘူးလေ။ဒီမှာလာလို့နေစက်ယုံတွေပါအကုန်လုံးစစ်ရမှာလေ။နော်စက်ယုံတွေပါစစ်မှတော့လူကြီး10သိန်းကျော်။အဲ့ဒါကိုကျွန်တော်ဘယ်လောက်စစ်မှလဲဆိုတာရှိတာပေါ့နော်။အဲ့ဒီနေရာမှာအဓိကကစီပြေခဲ့တဲ့နေရာတော့ဦးစားပေးစစ်ရမှာပေါ့။ဒီလိုစစ်ဆေးရမှာတော့ဖျားနာခြင်း၊ကိုယ်ပူချိန်မြင့်မားခြင်း၊ချောင်ဆိုခြင်း၊လက်ချောင်းနာခြင်းနဲ့ဝမ်းပြက်ဝမ်းလျှောဖြစ်မဖြစ်စတဲ့အချက်အလက်ရှင်းချက်နဲ့တဦးချင်းတိုက်ဆိုင်စစ်ဆေးသွားမှာဖြစ်ပါတယ်။လှိုင်းသားရတမြုပ်နယ်လုံးကိုမေလ16ရက်နေ့မှာစတင်စစ်ဆေးနိုင်မှုတိုင်းကျမကြီးကအသေးစိတ်စီမံတွေရေးဆွဲနေပြီးတော့လာရောက်လိုအပ်ပေးမဲ့သူတွေ၊ကျမကြီးဝန်ထမ်းတွေကိုစစ်ဆေးနိုင်မဲ့လူဦးရေနဲ့လောင်းကားမှုရှိစေဖို့ကိုစီစဉ်နေတယ်လို့သိရပါတယ်။တစ်ဆယ်6ကချမ်းရည်ရွေးထားတယ်ပေါ့။အဲ့ဒါမြို့လိုကဒီလူကြီးကနေတယ်ဒီတဲ့ပို့ပြီးဖြစ်ကျင်တယ်ပေါ့နော်အားကြောင့်မလို့ကျွန်တော်အဲ့ဒီနေ့မှာလူကြီးဘယ်လောက်ဆစ်နိုင်မလဲဆိုတာဟာရှင်းသေးတာဟုတ်ဟိုကလာမဲ့အဖွဲ့တွေကဒီကျမကြီးဝန်ထမ်းနဲ့ဗော်လန်တီယာအဖွဲ့တွေကနေရာဘယ်လောက်သုံးမလဲတော့ကျွန်တော်ဘယ်နဲ့ရောက်ကုန်လို့ဒီတော်ကြီးတွေကဘယ်လောက်ဆစ်သွားမလဲဆိုတာဒါအသေးစိတ်ပြန်လို့ပါအောင်မယ်လေဆိုင်သာယာမြို့နယ်မှာရက်ကွက်29ခုရှိပြီးတော့ရက်ကွက်တွေမှာနေထိုင်သူ9သိန်းကျော်နဲ့စက်ရုံမှာလာရောက်လုက္ကိုင်သူ3သိန်းကျော်စုစုပေါင်းလူဦးရေ10သိန်းဝန်းကျင်စစ်ဆေးနိုင်မှုရထားတယ်လို့လည်းသိရပါဗျ။မေလ6ရက်နေ့ကလည်းအင်းစိန်မြို့နယ်မှာယောဂဗိုလ်တွေ့ရှိရာရက်ကွက်4ခုမှာ COVID-19 ယောဂလက္ခဏာရှိမရှိကိုလိုက်လံစစ်ဆေးခဲ့ပြီးထူးခြားလက္ခဏာတွေ့ရှိရတဲ့သူတွေကို Quarantine Center တွေကိုပို့ဆောင်ပေးခဲ့ပါဗျ။လိုင်းတရားမျိုးနယ်မှာ COVID-19 အတည်ပြုလူနာ9ဦးရှိခဲ့ပြီးတော့ထို9ဦးစလုံးကလည်းကျန်းမာရေးအခြေအနေပြန်လည်ကောင်းမွန်လာပြီလို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ကျွန်မကတော့စုမြတ်မိစောပါ။